ဒီကတော့ဘာလဲဆိုတော့ကျွန်တော်တို့လူမျိုးအားတွေဟိုရန်ကုန်ကနေပကိုးလောက်ရွှေ့ရောဝန်ထမ်းတွေလုံးမလုပ်သွားကြဘူးဟောတော့ဒီနေ့ဘတ်စကိုတကားမလို့ဘာလို့ဆိုတော့သူများနိုင်ငံတွေသွားကဘာတွေပတ်ကြည့်ပြီးတော့မှဖြစ်တယ်ကျွန်တော်တို့ကဟိုတခုခုတနေ့ရအောင်စွန်စားရမယ်ဆိုရင်စိတ်ကတိတ်ကတိတ်ကောက်ဖြစ်တယ်တကယ်တမ်းကျတော့ adventure လို့ခေါ်မျိုးတိတ်မလုပ်ချင်ကျွန်တော်ကတော့လူငယ်လုပ်ငန်းရှင်တွေကိုလေစွန့်စားတာလို့မလုပ်နေလုပ်စေချင်ဒီတက်ရောမှမလုပ်ရင်တက်ကြီးမှဆိုပိုးစဉ်းစားလာလိမ့်မယ်ပိုပြီးဝေးသွားလိမ့်မယ်အဲ့တော့ကျွန်တော်အနေနဲ့ဒီအရကျွန်တော်ပြောပြရအောင်အဲ့တော့စွန့်စားစေချင်တဲ့လုပ်စေချင်တဲ့ကြိုးစားစေချင်တဲ့မျက်စိလေးပွင့်စေချင်တာ